จ้ามาลีญาลีอาจูมะปีเดจูรู้มาลีซูมาดูนี่ญาเดลูเยอะอมีซูรีจ้ามาพี่ดีนี่ญาชาบาโรเจ้ามาเลยญาเลี้ยงจังกว่าอ่ะอู้เลี้ยงอ่ะแหละกว่าไอ้หลูเจ้ามาเลยโอ้ไม่ส่นไหนไม่เป็ดไหนมั้ยเนี่ยตลอดตันย้อเสร็จจี้กันอ่ะกว่าอะไรจังเลยเมอู้เลี้ยงอัดซ้องแก่อ่ะครับล่ะมะปูเนี่ยนอกเสร็จด้วยปฏิทินไหนแท้ๆออกมาเม้นหนองไอ้เอ็งอ่ะมีดาสุเนี่ยอถั่วเมียนหลูกั่นก้านน่ะฮะเม้นหลูบอกเลยปုံเนี่ยอะด้ายဆိုလို့ရှိရင်ဒီหลูเจ้ามาเลยตลอดซู้ดาเว้ยตลอดอกุตุไปเลยกามาเลยเว้ยฮะမင်းတို့ကလေကွာဒီလူကြောင့်မလေးကိုမှဝိုင်းပြီးတော့အပြစ်တင်ဝေဖန်နေကြတာဟိုးကွာအေးကိုမြအောင်ဆုံးတာကသူ့ဘာသာလူဆုံးတာပါကွာဟာဆရာထွန်းကလေဒီလူကြောင့်မလေးဘက်ကရှေ့နေလိုက်ပြီးနေရအောင်ဒေါခင်တင်းရဲ့မျက်နှာကြောက်မှုလို့လားဟောမောင်စောမင်းမဆက်ပိတ်ထားတာဒီမှာမခင်တင်းကလေမုတ်ဆိုးမှမို့လို့စီးပွားရေးအဆင်မပြေလို့ငါကစေတနာတက်တက်နဲ့အကူအညီပေးတာအဲ့ဒါကိုပါလေမင်းတို့ကငါ့ကိုတမျိုးထင်နေကြတာလားဟမ်ဆရာတို့စေတနာနဲ့ကူညီပေးတော့ကျွန်တော်ဘာမှမပြောလို့ပါဘူးကျောင်းမကျေနပ်တာအဲ့လူเจ้าမလေးကိုအဲ့လူเจ้าမလေးကတော်တော်ဒုက္ခပေးတာသူ့ကိုမွေးကြတဲ့ဒုက္ခတွေစပြီးပေးတော့တာအတိတ်ကမှတပည့်ရဲ့ဟောပြီလဲဘာလို့မှမသိပါဘူးကွယ်ဘာလို့ဘယ်တပည့်ဟိုဝန်းစောဆက်တော့ခေါ်နေတယ်တိလားตมี้ยောက်เข้ามาแล้วป่าวอ่ะซอลีไอ้อมูตมะอ่ะลีเบยยัดใส่ဝင်มีมูเนี่ยมันไม่ติดป่าวตมี้เหตมี้ยောက်ช่อแล้วลีอะคู่โฉมตมี้หน้ามาชื่ออ่ะมอชื่ออ่ะมออะคู่โฉมเบยแพ้ว่ายောက်นี่มันไม่ติดอูต่อได้ล่ะบ่ญีอยู่ง่ายมาขอท้ามิโลขอท้ามิโลมะกิติเหดีโลเฉยมาไอ้เจ้านี่เปียวมุนี่บาเนรอตมี้เลโหดากิ้วใส่เลยบ่กว่าถ้าว่าเราเมยเหปิดตอกปิดตอกเปียวมุนี่บาเนรอเนี่ยมาลีอย่างโหคันซ้าเนี่ยมาเมเมလက်တဲ့တာအချိန်ကြီးရောက်မလာဘူးဆိုရင်တမီးတို့ဘာဆက်လုပ်ကြမလဲအဲ့ဒါကိုစဉ်းစားထားပါဦးမေ။အော်အင်းငါလည်းဘာမှမစဉ်းစားတတ်ပါဘူးမစဉ်းစားတတ်တော့ဘူး။ညံ့လာပါဘူး။ညံ့လာပါတော့ဟဲ့။အော်ညံ့ပါညံ့ပါနဲ့တော့အဲ့လိုအချင်းဆွဲခေါ်လို့ခဏညံ့နေတာမဟုတ်ဘူး။ညံ့ပါတော့။ကြာပါတော့။ဒီလုံးနေစားမှနဲ့တော့တော့လာခေါ်တာနဲ့အချင်းကတော်တော်ကုန်နေတယ်။မမြထွေးပိုက်ကတော်တော်သေးတာပဲနော်။ဟိုမွေးချင်လို့နားမရအောင်ဟုတ်ရလားတော့ရဲ့။ဒီလိုအုံနေမှတော့မွေးချင်လို့နေမှာပေါ့။တပီးအတင်းတော့တပီးအတင်းတော့မလေးလေးလေးလာပါတော့တော့မရှောင်းနိုင်လေကျွန်တော်ချီခေါ်ခေါ်နေတယ်ချီတော့မချီပါနဲ့ဟဲ့ငုံဆူးတာတဲ့တော့ဆိုးပါအောင်မေမလေးအကဲအဲ့ဒါဆိုလည်းမျက်မျက်လာဗျာဟဲ့ဘိုးတော်ဟာလေအဖေကိုခေါ်လိုက်အဖေအိပ်ပျော်နေပြီလားမသိဘူးနှိုးပါအောင်အေးပါဟာဦးတော်ဦးတော်ဦးတော်ဟာဦးတော်လာပါဗျာမမေအတင်းထားပါနော်ဟုတ်ပြီသမီးအားလေးဆက်လိုက်အားဆက်ချက်ထားနေတာဟုတ်ပြီဟုတ်ပြီသမီးချင်းချင်းချက်လိုက်နေနေမေဟဲ့ဘာဖြစ်နေလဲအိုးအဲ့ဒါငွေးချင်လို့သမီးရဲ့ဟုတ်နည်းတက်အားဆိုင်နေပြီကျင့်ညဟုတ်ပြီညလေးပါသမီးရဲ့တော့ဟုတ်ပြီဟုတ်ပြီအားအားဆိုင်နေသမီးအားဆိုင်နေဟုတ်ပြီဟဲ့တိလားနေပဲအိပ်ပျော်နေတာမဟုတ်ဘူးကဘာဖြစ်နေရလဲမသိဘူးဟဲ့အမြင်လာစမ်းပါအဖေအဖေအဖေဦးတော်အဖေဦးတော်ဟဲ့ဦးတော်အဖေခေါ်လို့မရတော့ဘူးကဟုတ်ပြီဟုတ်ပြီကျင့်ညသမီးဝေးပြီဝေးပြီကမောင်ရဲ့တပီးလေးဝေးပြီတော့ဘာလေးတုန်းဟဲ့
อุดาอภิกูดาอุดาอุดาตีดาเนี่ยเปอะตะไม่ใช่หรอกวูเชอภิโซภิอภิอเมคันเล่แล้วมองหูบาเล่แล้วไม่ดีจิบาหึถ้าลูกจอกเลยเว้ยโหลูกจอกเลยทีเนี่ย ลูกเจ้าเลยลูกเจ้าเลยมวยล่ะงามีเลยอ่ะลูกเจ้าคลีกูรอไม่ออกหรอกตีนี่มาแล้วสุมาบลูขอลูกยามเลยชิมมามวยแม่นี่มาชักขึ้นมาตีอะไรลูกงามเลยทีแล้วเนี่ยตีขี้อยู่ตะคามาตีหลอกดันยาจี้ๆเจ๋ยๆไม่ผิดกูอะคู่มาเวตื้อแท้ตันอยู่เพียอ่ะ เนี่ยทุ่มมือแม่คลีอ่ะเราเป็นเราเนี่ยอาคุสุดิปาลาเล่มเลยไม่ติดอุ้มเหี้ยอุ้มเหี้ยเฮ้ยบ้านอะไรกันเซมี่อุ้มเหี้ยไอ้ตัวแม่เฮ้ยอยู่อ่ะเพ่ไว้มาด่ารู้มูพี่เลยเด้อเปียโอ้ดีจูก็ว่าเราลบเปียมีมันไม่ได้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 มันไ
都被昨天呀嘞，路灯都那烫着嘞，后面俺们嘞水位这钱都烫着嘞，爸妈刚交费了几路路。好的，先生，俺的路桥马里呀，都多好多卡被压着。啊，古说，今朝到里嘞，俺的路桥马里，都多好像没你吧一家。啊，古让嘛，啊，起码面对呀，江西呀嘛，楼价脱，都打米把个鞋底板的路灯，都干光的呀。 咱呢，昨天的俺那边了，这路上嘛的大庙，都一个，你下来一说。好的哩，这差了没有吧？首先呢，面头都那个的挨嘛哩。给海光哩，对面讲的一个表没讲，喏，没来办俺庙的没。那我忙着，没有生意的要的比比了。比给你吧。哎，对，现在路长喏。好，同位，没来办讲俺那看的庙来个，我比了。好，好个子呀。路长。 ตมิตมิเลยพาไปดูที่มาลานี่เลยอะไรตมิเอ๋อเมย์เสกุลัยอะไรตมิจีวาเมย์เจเจเอ๋อว่าอย่างนั้นพี่เอ๋อว่าเจเจเร่ตมิจีวาเมย์เจเร่ตมิเอ๋อตมิรู้ไหมตมิมีรู้ยังไงตมิพามาเสกุลัยเนาะตมิเอ๋อตมิเอ๋อว่าจะเข้ามาไปว่าจะมาไปดูตมิเอ๋อตมิจูดูมาลีลูกคนเดียร์เลยตมิโตขามาไปกูสุระ ไม่ตีอะไรตั้งเยอะตัวนี้อาลุงตั้งมีพ่อมาเทมานี่จ้าละวะตั้งนี้จ้าในน้าเล่ละวะเลยไหมอาเล่ไปเยอะตั้งนี้ไปเยอะด้วยเจเด้ตัวยามาพอตั้งเยอะตั้งมีเพื่อนตั้งนี้จ้าตัวยามา ตมิอินเดียเนาะอินมาตมิมีมีเดียก็ทักกันแล้วใช่ไหมเจ้าเปล่าเนาะอินเดียเราตมิเนาะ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 เ
लेगेरे म्यासी कले का कले कले लमा लमा तले ले म्यासी कले का कले कले ले रो तू लंजी पावला लुबियो ले मलो तू लंटे ले युआला लंगा लम्यो लाइटे युआले कांग दूरे जा खलू टाइ ले डे ले रो तू लीना लाइटो लुलो मलारो लड़ा पिन लमुडो लेने लाइनी डे लो ये ने लीगा मंगतो ने ने मामलुए
လာလန်ကိုမျောလှမ်းကြည့်လိုက်ရင်လဲအိတ်လိုက်တော့အလိုရှိလဲကြည့်လိုက်တယ်လဲလဲမောင်မောင်ဒီလားမောင်ဘာဖြစ်လို့လဲမမရတို့ဒီမှာရှိလားမရှိဘူးသူ့ရင်မှာရှိမှာပေါ့အိမ်မှာလည်းမရှိဘူးဒီကပြန်ရောက်တော့တကားကြီးပွင့်နေလို့ဟမ်မလေးစချုံနေအမေကနေအိပ်ပြောရတာဘယ်ဘဲသွားနေလဲမသိဘူးထုတ်ခေါ်ပါမယ်မမရတို့တရားမဲ့ရွာထဲကိုထွက်သွားတိတ်လိုက်ဟုတ်တယ်မမရတို့ရဲ့ဟိုအခုတော့ဆိုလို့ရှိရင်ရွာပြေတော်တော်ဝေးမှာရောက်မှာခပါရမဖြစ်ဘူးဖြစ်ဘူးမြန်လိုက်ပါပဲဟုတ်တယ်ရတော့ဟိုမှာတွေ့လာညီမလေးညီမလေးလောင်းမဆုံးနဲ့လောင်းမဆုံးနဲ့အာညီမလေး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 ရလာရရပဲညီမလေးအခုထောင်းအထွက်လာတဲ့အချိန်ညာလေးရဲ့မျက်နှာကိုအရင်ဆုံးမြင်ချင်ခဲ့တယ်။ညာလေးမရှိတော့တဲ့အတွက်ရွာကိုလည်းကိုမပြန်ပြစ်ခဲ့ဘူး။ညာလေးရဲ့နောက်ဆုံးချစ်ချင်ခုလိုပြစ်ဆိုးနေတဲ့ကြုံခဲ့ရတာ။ခုကြောက်ပါလေဒီ။ခုချင်းတဲ့လျှောက်သွားနေပြီ။ခုရင်ထဲမှာညာလေးနဲ့ပတ်သက်တဲ့ဘယ်လိုမှဖြေမရဘူး။ဒီရမ်းမျက်ရှိနေစေ။လုံးလဲတဲ့ကိုလူလဲအလုံးလဲတဲ့ကိုလူလဲလဲလုံးကလဲရွာနာသွားလဲခဲ့တယ်မျက်စိကလေးကကလဲကလဲလမ်းမလမ်းမတလဲလဲလမ်းမလမ်းမတလဲလဲမျက်စိကလေးကကလဲကလဲလဲတော့သူလုံးကြီးပေါက်လှလူပြိုလှဲ့မလို့သူလုံတယ်လဲရွာလာလမ်းကလမ်းမြော်လိုက်တယ်အမလေးစားရှင်နေဆိုင်ခင်းတော့ဘာလာလောက်တာလဲဟိုနေတော့မှာအရက်ဆိုင်မဟုတ်လားတော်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 ဟဲ့ဟိုငါတချင်းဆိုတာတွေ့လိုက်လားဟင်တွေ့တာဘောဟာရက်ကြည့်နေတာကြားလာပြီစာသုံးမြင်တယ်ရှစ်စီအိုင်အမေနေရာပဲရှက်ရဲရှိသေးတယ်အဲ့ဒီမှာငါကလေအဲ့လိုဆိုတာတွေကတာတွေကိုတစက်မှဝါနာပါတဲ့ကောင်မဟုတ်ဘူးထိုင်ကြည့်နေဖို့လဲငါအချိန်မရဘူးဒါမဲ့ဟိုနေဆိုတာကတာလေးရတော့ကြည့်လို့တော့ကောင်းတယ်ဟာလောက်ပါနောက်တစ်ခေါက်တော့ဆိုးပြတယ်မဟုတ်လားငါမဆိုးချင်ပါဘူးဟာရှက်ပါလေဆိုမနေရလေလောက်ပါမဆိုးဟာဘာလာလို့မပန်းမှာဘာလို့လို့နင့်ဘူးပါလို့လားမိလမောင်မင်းတို့ရပဲသွားမှုလားဟိုဘက်ရွာကလေးကိုစားသွားပြမယ်လေအဲ့ဒါလည်းသွားလေကိုကြီးတော့ကိုကြီးကိုကြည့်ရမရိုးတော့ဟာကိုကြီးငါငါလိုက်မယ်လေထဲထဲအေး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 နေသားမောင်လာသားမောင်မင်းကဘယ်ကိုလိုက်သွားမင်းကဘယ်ကိုလိုက်သွားမှာလိုက်ဖို့ပါလေညောင်အဲ့ဒါငါညမအေးလေငါကိုယ်တိုင်လဲဖို့လို့ရတယ်ဒီကတည်းကမစကားပြောနေတယ်ကျွန်တော်လဲဖို့ပေးလိုက်မှာပေါ့ဟောအဲ့လိုလားအဲ့လိုလေဒီတတ်တာပြီးလိုက်လိုက်ဟေ့ဟောငါထချင်းလိုက်လာမှာတော့တိတ်ယုံရတော့မဟုတ်ဘူးဟဲ့ဆိုရင်ဘယ်နာမည်ဟာဘယ်လိုပါလို့လဲမပါလို့လိုက်တယ်မြတ်မြင်ငါသိတယ်နော်ဗါလေမင်းလက်ကိုင်လိုက်ပါကြီးစက်စကားပြောလိုက်တာကောင်မလေးတော်တော်ရှက်သွားတယ်နော်ဟောငါမှမပြောမင်းမလိမ်နဲ့ဘာပြောလိုက်လဲဖတ်နားလိုက်ဟာဖတ်နားလိုက်တာကောင်းနခေါင်းအရတဏီကုံထမင်းစားမှာမဟုတ်တော့ဘူးဟေ
ได้ชิงหาหรอกเลยไม่ต้องสั่งนะฮะนี่ของอาเมียเนี่ยลิยังไม่ต้องสั่งเนี่ยเลยลูกนี่อยู่สั่งนี่นะเฮ้ง่าอยู่สั่งเนี่ยพาเบี้ยงหรอกเลยพวกนี้อะหรอจะเชื่อมสู่ใครเนาะไอ้เนี่ยน้องอะลิง่าต้องรอเช็ดตัวละฮะตุ้งง่าสุดรอดีเอ้ยนี่เชื่อมาซะง่าปุ๊บเช็ดตัวฮัลโหลเนี่ยลิไอ้ลูกกูပြောจินน่ะเลุจินน่ะปั๊ดซีปั๊ดซีเนี่ยเลุไล่อ่ะมาไอ้จินนี่ตะคู่ก็ไม่กล้าหรอกนี่โอ้ต่อนี่ล่ะมึงกูก็ว่านี่โอ้ต่อนี่ล่ะโหไปอย่าก้าวมึงเฮ้นี่คุณน่ะเดี๋ยวง่าส่องเนี่ยซูเนี่ยลิอะคู่นี่มึงโดจ๋าแล้วเนี่ยจะมาเนี่ยโหไปอย่าพาตาลูกโหไปอย่ามาเพ้ไว้ชื่อแพ้ไว้ยังมึงท่านนี่บ้างล่ะนี่มาบ้าเมียเพ่บอกงาประสันชีอ่ะแม่ไม่ชิวแหไม่ชิวตั้วหรอแม่เฮ้เนี่ยประสันไปแล้วดูโดละงาดูตะแล้วนี่มามาปามามาหมดอ่ะนี่มาชิดลองก็ไปเลยนะงามาตะแล้วไปป่ะเนี่ยได้อกงไปแล้วมั้งเฮ้ยมาเปลี่ยนไปมาป่ะหาเนี่ยแหละพ่อมาเสร็จไอ้จริงนี่ล่ะนี่งาตั้วแล้วเนี่ยเจ๊เนี่ยยาดูบาลุไล่เปลี่ยนมีเลยบาลุไล่เปลี่ยนมีเลยครับพ่ออีซอชิงอ่ะงาเราเล่นไม่ตกอูดิดีกว่าบาลุโลยามาแหละไม่บาลุน้าเลยดูมิซอชิงยังบาลุดีอยู่อกูเล่นตัวฉีตัวพูดแต่นี่อ่ะเมียตู้พั่นนั้นไล่ตาไม่ตีล่ะฮะกูไม่รู้เลยกูตีเองนี่จ้ะว่าตนาอยู่เนี่ยกูตู้เอาไปปัดเสร็จปัดเสร็จฉีอ่ะไม่ฉีเลยนี่ฉีตะกอนไปไล่ตาก็ไปไล่เด็กก็ฮะแล้วนี่ไงไอ้ลูกไปฉีซะเลยโดยๆๆมีนี่แหละเจ็บป่ะเจ็บป่ะอ๋อเล่าเดี๋ยวทีมากูต้องอเล่าไม่ชื่ออไก่ไม่ชื่อแล้วโจ้ไม่ตีเนี่ยชิดตาซอเชิงอ่ะดิจม้าตะลีสีมาป่ายซูป่ายนี่เนี่ยปะสะชี้เลยสุดเลยอ่ะเบยไอ้ต้ายตาปะตะดิเลยสิชินตีมาป่ะโอ้ชินตีก็ตีอ่ะมั้ยเออฮะเลยเออโจ้กูไปลาပြောเลยล่ะดิသမီးတို့လည်းဒီလိုသို့ဒီရဟာရောအချိန်တိုင်းကျူတော့အခုကျမရှစ်စီကိုလာလာလေလေကျမသမီးနဲ့ရှစ်သားနီးဆက်သားမှဆိုကျမလာပြောနေတာဟုတ်တော့တော့လို့ဒီလိုမိုးယူပြီးစကြုံနေတယ်လို့ပြောတော့ဘာထူးလဲနားဝင်ပါလို့အပေါ်ကိုတွုံးနေတယ်ဟိုပြန်ရအောင်နော်တော်လေးဟိုတော်လေးပြောကျင်တယ်ဆိုလို့ရှိရင်ဇော်ရှင်းကိုတွေးတော့မှပြောပြန်မတော်လေဟာဟိုနေစမ်းမှာဟိုဖိုးထောက်ရေငါပြောညာရှိရပြောရမှာပဲအေးဟိုကောင်ကိုတွေ့ရင်လည်းလေငါပါဇက်နဲ့ပြောမှာမဟုတ်ပါလက်နဲ့ပြောမှာဘာဟောဒေါခင်တင့်အိမ်နိုင်ရာရောက်လာပြီအဖေကိုအဲ့လိုလာပြောရတာဟုတ်လားဒီမိမကြီးကွာငါနဲ့မတွေ့တာနည်းနည်းလေးကံကောင်းရတယ်ကောင်းပြီရေကံဆိုးရမယ်နေ့တွေဒင်းတို့ကကြုံရတော့မှာပေါ့ကွာပြတ်တမန်ထမရှာပါနဲ့တော့ကိုကြီးမြန်မာလေးဆိုချက်လွန်းလို့လေသူ့အိမ်မှာလာပြောနေတဲ့အချိန်မှာအဝင်းတို့အိမ်မှာသွားရှောက်နေရတယ်ဟာဂျီကိစားဇော်ရှင်လုံးဝမမောက်မမောက်ဒါဒီမင်းမိုင်ဘက်ကတက်တက်တပတ်တပိုင်စိုးပိုင်ရင်လာပြောရတာဘာတည်းရင်းစော်ရှင်းရမြားထွေးပေါ်မှာဘာမှလွန်လွန်ကြီးမလုပ်တာမလုပ်တာဘူးလေအဲ့လေဟာအဲ့မင်းဘက်ကမခံနိုင်ဘူးတဲ့ရင်မခံနိုင်ဘူးဖေမခံနိုင်တာဘာမှရှိဘူးကိုကယောက်ျားလေးဘက်ကဒီကောင်ကယောက်ျားလေးတော့ခင်နေရင်ကိုယ်တိုင်သူ့သမီးမြားထွေးနဲ့စော်ရှင်းကိစ္စကိုဒီလိုလာပြောတာကိုကဒီတရားလို့လှက်ပက်ပြီးမောင်းခက်ပြီးကြောင်ရထားလို့ဖြစ်နေဟောက်နေတောက်ခိုက်တယ်ငါခိုက်တယ်မလို့ဟုတ်တယ်တော်တယ်ကွာမင်းကလေငါနဲ့မြာထွေးနဲ့ယူယူတတ်တာပဲပတ်တတ်တယ်ဆိုတာမင်းလည်းသိရတာနဲ့ဟာဟုတ်တယ်
ဒီမိမကြီးရီတတ်တတ်ကိုငွေကိုမောက်ပြီးတော့ငါရဲ့တာဖာတွေမတူတော့မတန်လို့ဆက်ဆံနေရကွာမသိလားလားဟုတ်လားဟောကောက်ခွေရလားကိုစော်ရှင်းရယ်ကိုစော်ရှင်းနဲ့မောင်မြတ်ကိုကြည့်ရရိုးရိုးတာမပတ်သက်မှုဆိုတာမဖြစ်နိုင်ဘူးနော်ဒီပါနေတော့ပါအဲ့လိုထင်နေပေါ့ဟုတ်လားဟုတ်တယ်ဟုတ်တယ်ငါနဲ့ညာထွေးနေရမကြခင်မှာလက်ထပ်တော့မှာဗျာရှင်းပြီလားတော်တော်မိုက်တယ်သမီးအလောက်မရှိကြိုက်မရှိရွာစော်နဲ့မှတိုက်ပြရတယ်လို့ညာထွေးရဲ့ဒီနို့မတွေ့ပြအောင်ရှာပြီးမရရအောင်ခွဲပြစ်မယ်မခင်တေမင်းလိုက်ခွဲတော့ရောဒုသမီးကအပြူပြန်ဖြစ်လာမှာမဟုတ်ပဲကွာဒုကသမီးရှင်ဆိုတော့အခုလို့ဖြစ်ပြီးမှတော့ဘာများတတ်နိုင်ဦးမှာလဲအဲ့တော့သူတို့ဘဝရှည်ရေးကောင်းစားဖို့အတွက်တို့တို့တွေဘယ်လိုစီတင်ကြမယ်ဆိုတော့ပဲစဉ်းစားကြတာကောင်းလို့မှာပဲကွာဟုတ်တော့ကျုပ်ကတော့ဘာမှလည်းမပေးနိုင်ဘူးငါတမီးခုလို့လင်းနှောင်းလိုက်ပြီးတာနင်တို့တော့တော့မကြမဖြစ်ရလားဟောဒေါ်လီဒေါ်လီတမီးသူ့ဟာသူလင်းနှောင်းလိုက်တဲ့ဟာကျွန်တော်နဲ့ဘာဆိုင်လို့လဲဒီကိစ္စကလည်းမထင်မှတ်ပဲဖြစ်သွားတယ်ဟောအခုလိုခွဲရလိုက်ပြီလားအမေကြောင့်အများကြီးပါတယ်မေဘာမှမသိငါကြဟုတ်လားဟုတ်တယ်ဒေါ်လေးကဇော်ရှိန်တို့အိမ်ကိုသွားပြီးဘာမဟုတ်တဲ့ကိစ္စကိုနမကစားပြောခဲ့တာဟုတ်ဟဲ့ငါသမီးစီပတ်စံချိတဲ့ကိစ္စကိုနေပဲပြောတာလေဟုတ်တယ်မေအဲ့ဒီကိစ္စကိုဇော်ရှိန်ကမကျေနပ်လို့ညီမလေးကိုအရွက်တိုက်ပြီးခိုးသွားတာပဲဖြစ်မယ်သူတို့နှစ်ယောက်ကြိုက်နေတဲ့တဲ့ရင်သမီးလည်းမကြားပါဘူးဟုတ်ငါသမီးလေးကိုအရွက်တိုက်ပြီးခိုးသွားတာဖျားဖျားသမီးလေးတော့ကိုရောနေပါပြီမောင်စောချင်းဟာရွာထဲမှာသာဆိုးတာပါကွာရုံမာတဲ့စိတ်တွေတော့မရှိပါဘူးစိတ်တော့ကရောက်နေမှာမခင်တည်းဟောသမီးလေးသူကလေးကြောင်းသွားမှာမလားအနောက်ကျနေမသိသွားတော့နော်ဟုတ်ကဲ့ပြီဖို့တော့ငါသမီးလေးကိုတွေ့ရမှရှာကြရလားလေအေးရွှေတိုက်ကိုညာလေးကိုကိုပြေးခဲ့ဒီကတည်းကသူကညာလေးပေါ့အစကတည်းကရှိနေပြီးသားပါညာလေးရဲ့ကိုရွာကပြန်ပြေးတော့ပါကိုညီမလေးရဲ့ရွာမှာရှိနေပြီးတယ်ဒီတော့ดาหาจังแก่หลุเลยบ่ามาไม่จังแก่อูกูอีถองว่าหลุล่ะพี่กูสอใช้ถองว่าหลุล่ะพี่อะกูบ่มาเลยชัวร์เนี่ยอะเย่ส่ายมาอะเย่ส่ายมาหุเด้มากูตีดารุเลยจองเว่ส่งนี่นะสรเอาส่ายแน่ที่วนขอรุอ่ะไม่กล้าอูดิกูอ้าจองหมอกลาเปียวดางาแลตั้วขอรุเบ้ก้าวมามะเลยท่าไล่บ่าชัวร์ย่องนี่พี่สมาร่อฉิ่งตันเอย่องลามาบ่าကျုပ်ကတော့ကပြန်ရောက်လာပြန်ပြီငါတော့လေဒင်းတို့ကြောင့်အသက်တုံမဲ့အသက်တုံမဲ့သိလားအဲ့လိုတော့မပြောပါနဲ့မေရဲ့ကုစော်ရှိန်လည်းအရင်လိုမစိုးလောက်တော့ပါဘူးတမီးလေးလည်းရှိနေပြီဆိုတော့သူလည်းပြောင်းလဲလာမှာပါတော်စားမြတ်သွေးနင်ဟာလေသူတို့နဲ့ပတ်သက်ရင်အမြဲတမ်းငါ့ကိုရှေ့ကကာစီကာစီနဲ့အေးနင်လည်းကြက်ကြက်သတိထားသူတို့ကြောင့်ဒီဒုက္ခရောက်မယ်သိရလားဒီတော့လေကျောင်းတော့ကြာနေတော့မသွားတော့နော်
ไม่บงใจมาชื่อมาสว่าตั้งตีโลไล่ล่ะจิตสมองว่าไม่มาด้วยล่ะจ่าวรังดีจังตาดิตาพูดอย่าล่ะเว้ยฮะเนี่ยเนี่ยบาขึ้นเลยฮะไม่ยอมเอาตัวลงมาเปียวนี่ล่ะลิตอนนอนก่อนตะตะตะเสียเสียตะเอามะลีกว่าอะแยกก็เบ้เฉยตะตะตะลงอย่าได้เปียไม่นูงาตัวไม่ด้วยอะไรจ่าสกาอิ่มเปียวมั้ยสกาอิ่มเปียวมั้ยฮ่าๆท้าละไล่โอ้เบ้เฉยตะตะตะลงอย่าได้โซชิดีกองนี่ไปอ่ะ เฮ้ยแม่นน่ะมันดูตู้อีบ้านตู้อีโซชิ่งเนี่ยมันน่ะบ้านตู้บ้านตู้บ้าเหรอเฮ้ยแม่บ้านเลยบ้านหลุบ้านหลุบ้านหลุบอ่ะส่วนบ้าก็เปียวเนี่ยเนาะตอกเสียชื่ออ่ะตอกหน้านี้ดิตอกบ้านเลยบ้ากว่าตอกบ้าเหมือนเนาะ เสียลีเนี่ยเมียหลุพอเล่นดิโพลงท้องทับโพลงโพลงท้องทับกว่าฮะเนี่ยมาพ้อมูลแล้วจ่าได้โพลงเนี่ยบาพุกิกะเนี่ยมาพ้อได้ท้องจ่าได้กว่าหลุตั้มมูลแล้วจ่าได้กว่าหลุตั้มมูลแล้วจ่าล่ะเอาเลยฮะโหเสียหลุตั้มมูลแล้วจ่าล่ะสรุปหลุบะเนี่ยกูบะโลเยเยซะๆตับไล่เลยสรุปเปาะๆทําไมเสียให้ ไปจี้ตะคลีဖြတ်จ๋าบ่อ๋ออะก้าวมาหลุน้าถองนี่ล่ะไปจี้ตะคลีဖြတ်จ๋าล่ะเว้ยถองจ๋าตัวอะนั้นมากว่าเนี่ยน่ะน้าเสียมีแจ่มบ่น้องนี่แกต่อซะมาเนี่ยต้องมาซะสิเมียถองเอาทุเรจะบ่รู้หยอกเปียมา ท้องเล้มาเมียทุยซ้อมมีสุดแล้วตะเด็งจ้าพี่เนี่ยมันยอมเจ็จๆเปลี่ยนมาจังกว่าอะไรจังมึงท้องอ่ะหลุดอ่ะเนี่ยใส่ปิแล้วเปี่ยวพี่อ๋อกูก็ไม่ไล่กว่าบาเว้พี่ๆเมียตะมีเลี้ยวเหรอเมียตั้วตุ้ยติเนี่ยฮะงาตะมีเลี้ยวเหรอหุบดิเมียทุยมวยตั้วเลยหลูเจ้ามาเลยเมียเลี้ยวสุดแล้วไม่เห็นด้วยเบ้กว่า ลูกเจ้ามาเลยหอดดิอ่ากว่าลูกเจ้าสมมาတော့บาทุ้ยเลยกว่าเฮ้ยอ่ะโซชิทุ้ยเลยกว่าทุ้ยเลยเนาะแม่ลูกเจ้าสมแม่ตะมีไม่ถูกเถอะตะเกร่าไม่เตยอูกว่าเอ้ขานากูก็ล่ะลูกขานากูไม่ถูกหรอกดาแม่นานတော့ลูกใต้มาเนาะแม่ตะมีเลยแม่ตอดิตุ้ยเถอะต่อน้ํามากว่า หลูเจ้าสมมาတော့งาตะมี้တော့งาเบลอตัดมาပါလေกว่าโซชิบาเว้ยพี่เมเองก็တော့เปลี่ยนได้มั้ยหลูโลดแต่เรามาเปลี่ยนยังได้อยู่ป่ะไปเลยบาพี่อ่ะมั้ยกว่าผู้จริงเปลี่ยนวะรู้สิยောက်ก็มาเนี่ยน่ะจี้เนี่ยเอาเหมอ้ายတော့มูอ่างตอกมั้ยไอ้ฉินเนี่ยไอ้ฉินจะมาเปลี่ยนมั้ยโอ ไอ้หลูล่ะฮะเอ้าจะฉะเปียฉะเว้ยเฮ้ยเฮ้ยนอกโดนล่ะฉะเฮ้ยอ่ะอย่ามีอย่าเฮ้ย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 
ပြန်လာမှာဟာဘာဖြစ်လို့လဲဆိုတော့ငါ့ဒီမှာလည်းဒီလိုပြောနေနေကြတယ်အဲ့ဒါသူ့ပြန်လာလာသေးကြလို့စောင့်နေရဆိုရတဲ့ဘောဟာတရား
tau dah le mon thu na le thami yo sa bi bi la sa lo ai lo ma di ma mai ne le ko ye ai kan na ma twa yi le ha nai chu ma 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 le ai lo hou ba le ko so shin ye hu akhan ne o twa yi la ma no akhan ne ma ko so shin thami le le shi ye le ha ba thami le ha ba thami ma mi ba mi yo la တီးလာနင့်ကိုကြီးလည်းပြန်ရောက်လာပြီဆိုတော့ငါပြန်တော့မယ်နော်ငါလိုက်ပို့မယ်လေးနင့်ကိုရပါရနင့်ကိုကြီးဒါအဲ့ရခင်ပြီလာနော်ငါသွားပြီနော်ကျေးဇူးပဲနော်ဟဲ့အေးပါလေကြည့်မွားဖြစ်နေရလား။တမီးလေးကကိုစောရှိကိုအရန်တွေ့ချင်နေတာ။ခုမှကြည့်ပါလား။ကိုစောရှိပြန်လာတော့တမီးလေးအရန်ကိုပြောနေရှာတယ်။ကျုပ်တမီးလူเจ้าမလေးဆိုတာဒါလေးပဲ။ဒါလေးကိုကျုပ်တမီးလို့ကျုပ်ဘယ်လိုတတ်မှတ်မှာကိုအတွေးသားရင်ကိုဖွေးပိုက်လို့လည်းမရပွေ့ချီလို့လည်းမရပြီးတော့ခဏပြောသလိုဆိုသူ့ပုံစံဘလို့ပုံစံရှိလဲဆိုတော့ကြောက်တခါမှမမြင်ဘူးလားဗျာမဖြစ်နိုင်ဘူးဖြစ်နေမှာညအိမ်မထဲမှာကိုစောရှင်တမီးလေးနဲ့တွေ့လာအိမ်မလားဘာလားတော့မသိဘူးဗျာဒါမှမဟုတ်ကလေးလေးကောင်မလေးတယောက်ကကြောက်ကိုစိုက်ကြည့်နေတယ်မျက်နှာလေးတစ်ခုတော့ဘိုးတော်ကလည်းကြုံတွေ့လိုက်တယ်လို့ပဲဗျ။အဲ့ဒါသမီးလေးပေါ့။ဖြစ်နိုင်မှာဗျာ။ဖြစ်နိုင်မှာ။ကြုံတော့အောင်ဗျာ။ကိုစိုးရှင်တခုခုစားတော့အောင်လေ။စားတော့ပါဗျာ။ကာမမတွေ့ဘူးအခုတော့
ยัดสไลด์ดอกยัดสไลด์ดอกเฮ้ยโพโลโพโลโคเนโพโลโคเนนี่ไอ้เราตีเนี่ยเปียมันรู้เอากูรู้มั้ยงาตะกูยิตะกายะตะมาสู่รู้มั้ยเมี้ยงงาจ้วยท่าไหนเนี่ยตะล่ะเมี้ยงโซเชิงสีแล้วตั้วเสียมันรู้ดอกงาไอ้มาเว้ยนี่เป้มาตั้วยัดดอกฮะตีดามามะนี่ล่ะตีญาแล้วตะญาแล้วอดุไอ้กะตีดอกตอๆอย่อตะวนนี่แล้วก็เมี้ยสีแล้วมะนี่อูโซเชิงสีแล้วมะนี่อูตั้วมั้ยตั้วมั้ยโพโลโพโลไม่เปลี่ยนบ้านะโพโลอ๋อฮะโอ
Yes. Oh. Ha. Pulung pulung. Ming pian gan ni dao ngao le song ni pei twa de no. Ming ngao le song pei ma ro. Nga le ming ho ai wi ji ya ro ma po kwa. Ni la la bao da. Ba la da. Ya bao da. Phat tho cha lai me. Phat tho cha lai me. Ming ngao pian gan ni nau sat ni de, jesu sat ni de thin lo ba kwa. Ya. Pian la ma pian nau bu. Tau la ma sat bu. No. Let's sound him a view. Do you want to do a chola? She has a little quack. I don't baby a mamma. Hey, hey, what's the house in your door? They all got Lanyama. They all got a social yama. Many among us, let's sound be a billu yahoo. Papa, hell, Madonna, hell, Madonna, Pame, Madonna. Hey, what do you want to do? Let me see you. Keep by Hala. Oh, my dog, eh? So, me, Bobby, no, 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 นี่กูอย่าเลยบลูลูดิช่วยขอหน่อยเลยมึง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 ม
မင်းညမနဲ့ငါညမဦးဟိုကွာကွာငါလက်ဆောင်ပေးမလားငါလိုက်တာနဲ့ဒီကောင်ဟဲ့ဟဲ့ဟမ်တောင်းတောင်းမဲ့ကောင်းတယ်နော်အေးပါအဲ့ဒီနှစ်ယောက်တည်းကတယောက်ကငါညမရင်းကွာသိပါတယ်မင်းเจ้าတီးလို့ညမင်းကိုအိမ်ခေါ်မသိတာမင်းငါ့ကိုတော်တော်ရက်စရခေါ်မင်းညငါ့ကိုတွေ့မှတယောက်တည်းပေးသိတယ်ဒီနေ့တော့ထားလိုက်ကွာဟိုနောက်နေ့တော့မင်းမှငါတယောက်လောက်လိုက်အိပ်ပြရသေးနော်တော်တော့ရလာလာโอ้ยอะไรตะกอฮะนี่ตะลอกโซเซ่เนี่ยป้องล่ะพี่တော့โซเซ่မျက်နှာကိုမင်းအကဲမခတ်ပြန်ဘူးလားဒါတော့တော်သေးတယ်နော်မင်းဒီကောင်အင်းရတစ်ခုဖြစ်လာလို့နှုတ်မရှင်မင်းမလွယ်ဘူးမင်းတော့မလားမင်းတော့ပါလေဩထုံးစံတိုင်းအရက်ဆိုင်လေကွာဟိုရှိလာမင်းဩဒီကောင်ကဒီအခြေဆိုအရက်နဲ့မျက်နှာတင့်နေကြကွာไอ้กะเฮลโปนี่มาแล้วไอ้นี่มันไม่ใช่มึงนะเฉยๆมาเอ้ยชอบตัวนึงThank you.
မင်းကဘာတူလဲသမီးဖေးရဲ့သမီးလေးဖေးရဲ့မင်းကငါသမီးဟုတ်လားဟုတ်တယ်လေးဖေးရဲ့သမီးကဖေးရဲ့သမီးဟာမင်းကလူမမဟုတ်လားငါသမီးလို့မျိုးမတတ်မှန်းနိုင်ဘူးငါ့ကိုဖေးလို့လည်းမခေါ်နဲ့ဒီပါဖေးရဲ့သမီးသမီးရဲ့ဖေးရဲ့ဘယ်လိုသမီးရဲ့ဖေးရဲ့သမီးပါမီလေးငုံပါရဲ့ဟာငုံရတဲ့တိတ်ပါကွာဝင်အိမ်မထဲမှာဒူမလေးနဲ့တွေ့နေကိုယ်ဆောင်ရှင်ရဲ့အိမ်မတိုင်းမှာသမီးလေးကအများတန်းရှိနေတော့မှာပါအခုလေကိုဆောင်ရှင်အိမ်မထဲမှာသမီးလေးနဲ့တွေ့နေတယ်ဆိုတာကျမတို့လည်းသိတယ်ညာသူလို့ပြောတာဟုတ်တယ်ဗျကျောက်သမီးလေးဆိုတာလေကျောက်အိမ်မထဲမှာတွေ့နေရတယ်ဟေးဟေးလေသမီးဖေးရဲ့သမီးလေးဖေးရဲ့တမ်းပဲဗျာလက်တွေ့ပေါ့လက်တွေ့ဘွားမှာတော့သူ့ကိုကျုပ်သမီးဆိုတာကိုကျုပ်ရင်ထဲကဘလို့မှလက်ခံလို့မရဘူးဖြစ်နေတယ်ကျွန်တော်တော့တည့်လိုက်ပြီဗျာမကိုကြီးကဒူမာလေးပေါ်မှာတော်ရုံနဲ့တော့နားလည်လာနိုင်မှာမဟုတ်ဘူးနော်။ तू ကတယူသမ်းမှာလေ။သမီးမြလေးကသူ့ရဲ့သွေးနဲ့တိဆောက်ပြီးဖြစ်တည်လာတာပါ။သူ့ပါဇက်ကဘလို့ပဲညင်ညင်။သူ့ရင်ထဲမှာတော့သမီးလေးကိုဘလို့မှမငဲဆန်နိုင်ပါဘူး။မင်းကဘာတူလဲ။သမီးဖေးရဲ့သမီးလေးဖေးရဲ့။ငါသမီးလို့မျိုးမတတ်မှန်းနိုင်ဘူး။ငါ့ကိုဖေးလို့လည်းမခေါ်နဲ့။သမီးလည်းပြောပါနဲ့သမီးပဲရောရာထွက်ခြင်းလျာသမီးပဲရွတ်တဲ့အိလည်းသမီးပြန်ချင်ပါတော့သမီးအဖေရဲ့သမီးရင်မယ်။သမီးကိုအဖေရဲ့မချစ်ပဲနေပါငါသမီးရဲ့။သမီးကိုအဖေရမ်းချစ်တယ်။ငုံနေတော့နော်သမီးနော်။နော်နော်။ဘုဒ္ဓရှင်တောက်လေဗျာဘာစဉ်းစားလဲ။ကြည်ရပစံမောင်းတဲ့လူတွေသုံးတယ်ဘေးဘက်မကမှမလား။ဟာမန်းမန်းမစ်ဆိုင်ပြုတ်တဲ့အထိကိုမန်း။ဟဲ့ဘာမခံရလဲငါတို့မှလက်ကြီးရှင်းပါလေကွာငါပြောတာငါတို့ဝမ်းကိုပြောတာမဟုတ်ဘူးကွာဟမ်ဟိုဂျိုဆိုးမလေးဒီเจ้าမလေးအဖေပြောနေတာဟုတ်တယ်ဟုတ်တာပဲဂျိုဆိုးမလေးကဘလို့မှကောင်းဆိုးပေးကြရမဟုတ်ဘူးဟောကြည့်သူ့အဖိုးလေးလိုလေအကုန်ဒုက္ခရောက်လာပြီဟောကိုအဖေပြည့်တဲ့ဒုက္ခရောက်ဝယ်ရှိရတယ်တကယ်တော့မှကောင်းရုံမပေးကြတဲ့လူတို့ကตุ๋มมาเนี่ยเป็นไงไปบาเลยเว้ยกัวหรอมะล่ะฮึปัดตุ๋มเฮ้ยโอ๊ยตุ๋มมาเนี่ยโอ๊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 โซเชิงโซเชิงโซเชิงအခုတော့လဲမင်းသမီးလေးအတွက်နဲ့ရံဖြစ်တဲ့အဆင့်နေပါတယ်ရောက်တော့မင်းရင်ထဲမှာသမီးလေးရှိတယ်ဆိုတော့မင်းလိန်လို့မရတော့ဘူးကွာတကယ်တော့လဲမင်းသမီးလေးကတနာစရာလေးပါကွာ
မင်းရခမကြီးနဲ့ရွာလေးကလူတချို့อ่ะမင်းသမီးလေးကိုမကောင်းဆိုးဝါလေးဂျိုးဆိုးမလေးကောင်းတဲ့အရာတွေတခုမှမပေးတဲ့လူเจ้าမလေးဆိုပြီးတော့တော်တော့ကွာနောက်ကမင်းငါသမီးเจ้าကိုပြောချင်လို့ရှင့်အဲ့ဒီဂျိုးဆိုးမလို့မကောင်းဆိုးဝါလို့ဒုက္ခပေးတာလို့ကဲ့မပြောလဲကွာငါသမီးလေးအခုလို့ဖြစ်လာအဲ့ဒီလူတွေကလည်းဝိုင်းပြီးတတ်မှတ်ကြလို့ဖြစ်လာကွာမင်းတို့ပြောနေရုပ်ပဲရှိတယ်ဆိုတာမှန်တယ်သူကိုယ်တိုင်သူအစွမ်းစားတယ်ဘယ်လူမှဒုက္ခပေးနိုင်တာမရှိတော့မှန်တယ်ဆိုရင်မင်းအမြင်မှန်ကြရလားဒါတော့မင်းသမီးလေးကဘာမိပါ့ဖေးဆိုတဲ့မိရောက်ဆိုအဲ့နန်ရုပ်กว่าဒီမင်းသမီးလေးอ่ะဖခင်ဆိုတဲ့မေတ္တာလူဘယ်အချိန်ပြေးပါမလဲဆိုညှော်လင့်နေမင်းသမီးမျက်နှာလေးပြန်တွေးကြည့်လိုက်တာအမအမသိလားဘာလဲပြောအမအိမ်ကိုတခြားတော့သွားကြည့်လိုက်ပါဘာဖြစ်လို့လဲအိမ်မှာဒူးဒူးကြီးကြဖြစ်နေလို့အမရဲ့ဘာဒီများထူးကြနေရလဲအိမ်ကိုသာသွားကြည့်လိုက်ပါအမရဲ့အကြောင်းဆုံးသိလိမ့်မယ်ဟိုတီးတာကြောင်းသွားတော့မယ်နော်အိမ်မှာဘာဒီများထူးကြနေလို့လဲဟဲ့သမီးအမေတို့အပြည့်သွားကြရရှိရနော်တိတ်ကြစင်နဲ့ဟုတ်ကဲ့ပါမေသူ့မှာအဲ့အိမ်နဲ့ပတ်သက်ရင်လေအများတိုင်းရေးကြည့်နေတာကြီးပဲဟုတ်လိုက်เนี่ยตูเนี่ยดูไลฟ์พูดเปล่าล่ะไอ้ลูกเราไม่เปล่าหรอกจนกูไรอ่ะกูตะมี้เลเนี่ยอะคูลูนีนี่กะกะหนีจนโดดีคันเนี่ยเปียงล่ะครับบาไปผิดๆตะมี้เลอ่ะจุ๊ยะตุยตาอิ่มเลยพี่แล้วตู่มาอเมย์สุดาชื่อดอดามาหมดอ่ะแล้วตู่ด้วยจนว่าไปอภิจนว่าไปอเมย์ผิดนี่ล่ะวะครับเข้ามาเลยရှင်กูโซရှင်အခုလို့ပြောင်းလဲလာတာဟုတ်တမီးလေးကအရန်ကိုမျောလင်းခဲ့တာကျမလည်းအခုလို့ပဲဖြစ်စီခြင်းခဲ့တာပါဒါတမီးတိုင်းကမိဘရဲ့မြစ်တောင်အဓိကထားပြီးလူချင်းကြတာပါဘသူတွေဘလောက်ပဲမြစ်တာပေးပေး
မိဘရဲ့မေတ္တာကိုတော့ဘယ်သူမှမရှင်းနိုင်ဘူแม่กากูท้องมาลุกละลุกแม่แม่ขึ้นเลยว่าเลยกูทุบเตียงตู้อลุกไปหมดอําเลยไม่ลุกไปได้ดอกกูอ่ะตะแกเจตนากองจูบวยไล่ตาแล้วล่นมายอရှင်น่ะตู้อลุกไปเหมือนซิรู้สิอําเลยชิซัวเก็บไปแล้วแม่โอเคทีลุช่องมานี่จังเลยแซ่ติ่งอ่ะแม่ลุกตะมาลุกรู้สิแล้วจัวแท้มาชาติเดียวชาไปแล้วปะทันไปขันยาไปเออทนเลยกูลุกกูลุกซะดูมามักกันดิခင်ဗျားခင်ဗျားသမက်ကိုတသက်လုံးဒီလိုပဲဆိုးနေလိုက်တယ်တသက်မှတ်တယ်မင်းခင်ဗျားဘက်ကခင်ဗျားသမက်ကိုအဲ့ဒီလိုမျိုးအဆိုးမြင်နေမှဆိုးတယ်ပေါင်းကျင်ကဒီထက်ပိုပြီးတော့အဆိုးမြင်ကြလဲပြီးတော့လည်းပဲခင်ဗျားရဲ့မိလူเจ้าမှတယ်အဆိုးမြင်ကလည်းလျှော့လိုက်ပါလားကျုပ်ကခင်ဗျားတို့မိသားစုဖြစ်ပါပို့မိသားစုသဘောထားပြီးကူညီနိုင်တဲ့ဘက်ကအကူအညီပေးရတော့ကျုပ်ကဘလို့မှမထင်နဲ့နေဘလို့ပဲဖြစ်ဖြစ်ဗျာကျုပ်ကတော့ခင်ဗျားရဲ့သမက်ကိုကျုပ်အလုပ်ထဲမှာဟိုအစမ်းသဘောနဲ့တုံးကြည့်ချင်တယ်ကိုထွန်းရှင်ရေကျမရှင့်ကိုစဉ်းစားတဲ့တတိပေးတာပါဇော်ရှင့်ကိုအလုပ်ခိုင်းမယ်ဆိုရင်စဉ်းစားဖို့ရှင်တကယ်ကျမသွားလိုက်ဦးမယ်ကောင်းပြီဗျာเออโตยอ่ะมาลงเนี่ยยัวเปียมาเนาะนี่จัดได้เห็นแล้วก็รู้ซ้ําอ่ะหมออ๋อเค้ารู้บาดีเลยเปียอีนึกว่าตะช่อลงแล้วจนฉะจ้วยน่ะซ้าล่ะพี่รอเค้ารู้ว่าดีได้ยัวเปียมาสรว่าเนี่ยตะมี้จิ๋วซอก้านน่ะล่ะล่ะโตมาแล้วโตยอ่ะเปียอีนเนี่ยมาเลยตะนิดๆง้าอีเว้ยซ้าเนี่ยล่ะง้าတော့ไม่ซ้าได้หรอกยัวยောက်มาซ้ามั้ยฮะอีกว่าเนี่ยง้าไปซ้าอ่ะบ่เปียเอ๊ะโตจะเซมอ่ะกัวนี่มาซื้อยังไม่ไก่เลยจ้าเนี่ยโทเองจ้ะเมียซื้อยังไม่ไก่กูเพล่ะเมียซื้อยังไม่ไก่กูเอ๊ะอะล่ะสมมุติเมียเนี่ยสอชิ้นน่ะตึกพี่จ้ะสอชิ้นโหเมียรู้อ่ะอู้เล่นอู้ทิ้งชุ่ยเนี่ยจောက်นี่จ้ะฮะล่ะฮะสอชิ้นโหเค้ามารู้อ่ะจောက်อ๋อสอชิ้นเนี่ยเค้ามารู้อนัยจิ่นนี่รู้ล่ะฮะโหกองอ่ะตู้ลูกโกตู้ซี้กันน่ะจ้ะลุกเลยล่ะต่อซ่ามากว่าโกสอชิ้นเนี่ยอะคุลุမျိုးเปียงเล่นล่ะล่ะตลอดอั้นอ้อกูก้าวเนี่ยเนาะဝင်းနေထင်တာမထင်တာဘူးအဲ့ဒါလေတမီးလေးမညာလေးကြောင့်ပြောင်းလဲလာပါတော့နော်ဟုတ်တယ်ဝင်းရဲ့ကုသိုလ်ရှင်အခုလိုမျိုးပြောင်းလဲလာတာတမီးလေးပေါ်မှာထားရဲ့သူရဲ့တန်ရောစင်ချောင်းပဲအခုဆိုရင်ဦးထွန်းရှင်ရဲ့အင်းထဲမှာလည်းအလုံးလုံးနေပြီ
အင်းကနေပြန်လာရင်လေအင်းဝဲတန်းပြန်လာတယ်အရင်လိုလေးဟိုဝင်တိထွက်တောင်းမလုပ်တော့ဘူးဟုတ်တယ်ဝင်ကိုကြီးကညာဘက်အင်းထဲမှာစောင့်ကြရင်တော့သူ့သမီးလေးကတခါတည်းခေါ်သွားတာသူ့သမီးနဲ့တ냐တော့မခွဲနိုင်တော့ဘူးလေအခုဆိုရင်သမီးကလည်းအဖေမအဖေဖြစ်နေပြီကဲဆရာမတို့ဒီစကားရဒီမှာတော့ကြရအောင်နော်ဒီမှာကြောင်းရောက်တော့ဟာဖေမင်းကဒီတိုင်းထိုင်းပြနေတယ်လေကွာမင်းကငားလေးပါလေးဆေးဟုတ်ကဲ့ဟုတ်ကဲ့ဖေပိုက်ကြီးကဒါပဲလားကွာကျန်တဲ့ပိုက်ကြီးရောအကုန်တော့ပြီးရှင်းပြီပြောင်းဆုံးရှင်းအခုလည်းငါတို့ပိုက်ကြီးရှင်းနေတာပဲငါတို့ငုတ်ထိုင်တာမဟုတ်ဘူးကွာဟာဖေမင်းတို့လှုပ်လှုပ်တယ်ဆိုတာဘာလဲပိုက်လေးတောင်းတထွာလောက်ကိုလူလေးငါ6လောက်ဝိုင်းလောက်နေဒါလှုပ်တာကွာရှင်းနေပိုက်ကြီးအကုန်ထုတ်ပြီးရှင်းရတော့ဟိုကောင်တို့ပါခင်းနေမင်းဆင်းနေရှင်းရှင်းတော့ဗျာကျွန်တော်တက်တဲ့ပညာအစွမ်းတွေကိုထက်သုံးပြီးတော့ကိုရှင်းတာဟမ်တောင်းရပါရှင်းနေရှုပ်နေရှုပ်နေရှင်းနေရှင်းနေအေးအဲ့ပါရှင်းနေရှုပ်နေရှုပ်နေရှင်းနေမင်းလည်းမကြခင်အလုပ်ပြုတ်တော့မင်းတိလားမင်းတော့ကောဘာမှအသုံးမချဘူးဘာလို့ကောဟဲ့မင်းဒီမှာဘာလုပ်နေလဲအစင်းကြီးစစ်ဟာဒီစင်းကြီးကမင်းလောက်အောင်အလုပ်မဟုတ်ဘူးလေဟုတ်တယ်မောင်ကိုမောင်တော်မားလို့ရသူနဲ့ကျွန်တော်စစ်ဘာမှလည်းကိုမောင်တော့ကိုမောင်သားဟိုတဲထဲမှာသူလည်းမှချုပ်နေတဲ့စင်းဒီစစ်လာပြီလာပြီကိုစောချင်းအဲဒီစင်းကျုပ်စာအုပ်ကအခုမှပြန်တွေ့ရကိုစောချင်းရဲ့ဒါကိုစောချင်းစစ်လိုက်မယ်ဆိုရင်ဒါရှင်းသွားမှာပါကိုစောချင်းဒါစင်းအားလုံးအချုပ်ပေါ့အချုပ်ဆိုဟဲ့ဟမ်ဒီစင်းချုပ်နဲ့ငါလုပ်ထားတဲ့စင်းချုပ်ကိုအချက်စစ်ကြအေးပါစိတ်ကငါတရားစစ်ပေးထားလိုက်ပြတ်တော့မင်းကအခုမှမီးမွေးတော့လားကွာအေးကွာအေးကြောင်းထဲမှာပဲမီးကမတောက်ဘူးဖြစ်နေအေးဟာဒီနေ့မချက်မဲ့သူလို့ရှင်အင်းမှကြံခဲ့မဲ့လူတွေလောက်ပဲချက်ဦးတွန်းရှင်ကငါတို့အရေးကြီးကိစ္စရှိလို့တဲ့ရွာကိုခေါ်ထားတယ်အားလုံးသွားပါဘာကိစ္စဖြစ်နိုင်မလဲတဲ့အဲ့တော့ငါလည်းဘယ်သိမလဲကွာငါထင်တာတော့အလုပ်ကိစ္စပဲဖြစ်လို့လုပ်ကိစ္စတက်တက်တော့ဖြစ်နိုင်မှုကွာဒီနေ့ဦးတွန်းရှင်သားရွာကိုရောက်လာမယ်ပြောတယ်ဒီကိစ္စပဲနေမှာအေးလုံးမျိုးရတော့လေဘာဖြစ်တော့ကွာဒီကောင်လည်းငါတို့လို့လုတ်တက်တာမဟုတ်ဘူးအဲနောက်ပြီးတော့ဒီကောင်မျိုးသားငါတို့အင်းလို့လေဒီကောင်စိတ်ဝင်စားမဟုတ်ဘူးကြောက်ဟုတ်ဦးထွန်းရှင်သားကိုတူကဒီလောက်ကိုစိတ်ဝင်စားဝင်စားတာတော့မသိဘူးအေးအရင်တစ်ခေါက်ရွာကိုလာလေတော့ကတော့ငါညမမြသူတော်တော်စိတ်ဝင်စားတာကွာဟောဟောလက်ဆက်အိုက်ကထားခွေးကမောကဲကဲကဲတော်ကြပါတော့ကွာမင်းတို့စကားများတာလည်းများကြဒီနေ့ငါတို့အားလုံးရွာသွားရမယ်ဆိုတော့မင်းတို့လုတ်စရာရှိတဲ့အလုပ်တွေအားလုံးပြီးအောင်လုပ်ထားတော့အတော်ရမယ်ဆိုလို့ရှိရင်အားလုံးအစဉ်အင်းဖြစ်ပါစေ။ဦးရဲ့အင်းလုံးကမှာမောင်ဇော်ရှင်းကအားအကိုရဆုံးမောင်ဇော်ရှင်းရဲ့ကြိုးစားအားထုတ်မှုတွေကြောင့်ဒီအင်းလုံးသားတွေကိုအုတ်ချုပ်ခွင့်စီမံခန့်ခွဲပိုင်ခွင့်ရခဲ့တာ။အဲ့ဒီလိုရရဲဆိုတာကလည်းမောင်ဇော်ရှင်းရဲ့ဇွဲလုံးလဝိရိယကြောင့်ပဲ။အဲ့လောက်လည်းမဟုတ်သေးပါဘူး။ကျွန်တော်အခုလိုအလုပ်ကိုကြိုးစားပြီးလုပ်တယ်ဆိုတော့ဒီနေရာကိုရောက်ချင်လို့ကျွန်တော်ကြိုးစားပြီးလုပ်တာမဟုတ်ပါဘူးဟုတ်ကျွန်တော်အလုပ်တောင်ကြည့်ပြောကျွန်တော်လုပ်တဲ့သဘောပါဘာဒါနဲ့ဦးကျွန်တော်တို့ကိုအရေးကြီးတွေ့ချင်တယ်ဆိုတဲ့ကိစ္စကဘာများလဲဟုတ်ပြောပါပါကွယ်ပြောပါဟိုမောင်စောရှိန်တို့အားလုံးဒီကနေ့မြို့ကဦးရဲ့သားရောက်လာတယ်ဆိုတော့သိကြပါလားဟုတ်ကဲ့ဟိုသိပါပြီဒါနဲ့ဦးသားပါရှိပါတယ်ကွယ်ရှိပါဟောတားရင်တက်ဦးလာပါအောင်ကွာဟုတ်ပြီအေးလာပါအောင်ကွာဘယ်လိုလဲနားယူလို့ပြီးပြီလားအေးဦးရဲ့သားလဲရောရောချင်းပဲကွာဦးရဲ့ဒီလုပ်ငန်းတွေကိုအားလုံးကိုဒီမှာစင်းစရာတွေလုပ်ရတော့လေ့လာရနဲ့တော်တော်လေးကိုပင်ပန်းရှာတာကွာအခုမှပဲအားရတော့လေကဲမောင်စောရှင်မိတ်ဆက်ပေးရအောင်မယ်ဒါကဦးရဲ့သားနာမည်ကတက်ဦးတဲ့မှတ်ထားပါကွာဟုတ်ကဲ့ပါခင်ဗျာကျွန်တော်နာမည်တက်ဦးပါကိုစောရှင်အကြောင်းတော့ဖေရပြပြလို့ပြောပြလာသူလည်းဖေရသူ့ရဲ့အင်းလုံးတိုင်းကိုပြောပြတော့မှာဆိုတော့ကိုစောရှင်ရှင်မှာပဲတပည့်ခံပြီးပညာလေးတင်ရတော့မှာပဲသူတို့ကအင်းလုံးငယ်မလို့တော့ဆိုတော့မြို့ပြန်တော့မှာအေးကွာဒီရဲ့ပိုင်းထဲမှာပဲဦးမျိုးပြန်မယ်မြို့မှာရှိတဲ့ဦးရဲ့တခြားလုပ်ငန်းတွေမှာလည်းတွားပြီးတော့သူအခြေချလုပ်တော့မှာကွာဒီရလုပ်ငန်းကိုတော့ဟောရီယာဦးရဲ့သားတက်ဦးကိုပဲအားလုံးအပြီးပံခွင့်ပြုပေးလိုက်တော့အဲ့ဒီအတွက်
毛泽东的故意找的麻烦的，给毛泽东。俺老娘不得了，大理么地点西站，旁边阿龙哥，毛泽东啊，罗站旁边不挂阿龙，东北来吧，西北来吧，故意北来吧挂，喏。好个，谁家吧屋里？小小姐妹，阿皮阿都老娘给找的新娘娘的，今朝么你也没来陪我面对，我挨着今朝倒霉嘛。哦，今朝哩，阿妈对了，你讲你回来来送。你们得再来，自己吧。下班了，不等我耶。苦了，这几天呢，伢都累，拉累了，我自己都得下班了。嘿，伢都，你要来下安那家以后，苦到我啊，没完的，都苦得搞回来的好。哎，你也看你在忙的哈，出来上班，出来，出来。好大个的米耶！毛在屋看伢，这米对没完的，就得你给送你回来。安那家喂，我毛在屋，哎，来送点八万步面，到对那来给对了。姑头，到边头。我好忙的哦，今天刚叫我来找嘛叔。好个，你今朝找嘛嘛？哦，皮亚里，都龙眼里今朝来了嘛叔哥，今朝龙眼里有你来找嘛呗？好点的话，老叔你姑头啊，第二嘛是下了。哦，没嘛，第二浪那边，他们涨多少没？姑头，姑爷。你说谁？他米勒有口鼻，偷播你那片多么了嘞？姑爷，你那么大一米路吗？你那多么路？把老家嘛嘞？弟弟看了，一路弟弟也没回家，他把老家嘛。今嘛路他米勒有乱的了嘛呗？张伯爷讲哎，他米勒有对不对？姑说谁能抵他来没呢？好给我。没他米多少没？啊，哎，他米，他多少没呢？我说谁呀？人家多爱嘛，是罗米六考到嘛不？考到嘛，我多爱。弟弟考个，正好后嘛加嘛是罗，等米六把他考到。哎乖，后嘛也加一门的呢不？多加米六门的，咱们听他骗你吧。郭大姐，人家多爱嘛是罗，正好罗把他考下来看没的。好看。哦，安迪，正好罗可以不安迪？哎乖。呀，叔叔，把路过开呢，阿弟子。没路，俺地壳比罗巴达王比他了。俺是不打。哎呀，哎呀，上不。好的呀，见到嘞，哎啦，上来没有？郭兆兴。要你，找到我。没路表情，还有手表没呢？郭兆兴表到底想哪趟我？对，没有俺年年滴滴恰恰马来的，俺上路线路片没少嘛，是吧？没路重要个，把路等你阿来嘛，补你阿来嘞。到的林良木，你不是鬼话？对，阿姑，明路都要不比少年你啊，明天要得少我们你啊，喏，哟，阿皮路嘞？我唔好讲你做先，我少路啊，要得少啦，我有啦，反正都年轻嘞，出去反正老古包啦，我嘛平时老乖。不对，看那地方男女那咋说的？你讲那讲的冇对啊？哎，那嘛少年的功能的，他们要拿手玩的。你弄尿我们老来，你这人弄垃圾，你弄尿都怪脏的嘛，速度表了。呀，还下表呢？多多多，过年还过变少了。没有，没有，阿靠，落来的破龙，苦差钱变落来。我来先嘛，喏。哪边要拿少了？少。不得，今朝看哪里家？因为来手机了嘛，家。提供你啊，带手机来讲，冇。不得，我就在那开门。不好吧？Oh.
ကိုသောရှင်ကသမီးလေးတို့ရချစ်တာပဲ။ဖခင်တယောက်ကတာမန်သမီးလေးတယောက်ကိုချစ်တာခဲ့ကိုပူနေတယ်နော်။မပူပါဘူးကြည့်။ကျွန်တော်သမီးလေးပေါ်ချစ်တဲ့အချစ်ကလူတော်လူနေတကယ်ဆိုရင်ကျွန်တော်သမီးလေးဟာကျွန်တော်ရဲ့အချစ်ကိုရဖို့အတွက်သူကများအချိန်အကြာကြီးစောင့်နေရတာပဲကျွန်တော်ဘက်ကသာကျွန်တော်သမီးလေးကိုနားလဲပြီးမေတ္တာကြီးပြန်ပေးနိုင်တဲ့အချိန်အရင်နောက်ကျခဲ့ရတာကျတော့ရှင်ကျွန်တော်မသိလို့တခုလောက်မင်းပဲဗျာကိုယ်တော်ရှိနေတဲ့မိလေးကကျွန်တော်တို့လူတွေလို့တယောက်နဲ့တယောက်တွေ့နေရတာမျိုးပဲနဲ့တန်ရုံးစင်တွေဘယ်လိုများစစ်ပတ်နေရလဲတကယ်တော့ကျွန်တော်တမီးလေးကနယ်ယုံလေးတစ်ခုပါပဲဗျာဒါမဲ့ကျွန်တော်တမီးလေးနဲ့ကျွန်တော်တွေ့ဆုံရတဲ့တွေ့ဆုံမှုဟာတီးကြကဘာလေးတစ်ခုထဲမှာတွေ့ဆုံရတာဗျာကျွန်တော်တို့တားဖားနှစ်ယောက်တွေ့ဆုံရတဲ့အဲ့ဒီတီးကြကဘာလေးဟာအရန်ကိုကြည်နူးဖို့ကောင်းပြီအရန်ကိုငြင်းငြမ်းတဲ့ကဘာလေးပါဗျာဟုတ်တယ်ကျွန်တော်သွားကြအောင်နော်ရှင်ရှင်ပြပြလည်းမရှိပါဘူး။ဟဲ့။ခကြီးစိတ်ကောင်းဟဟဲ့။အဲ့လိုမလီပါနဲ့တမီးရဲ့ပြပြရှင်ရှင်နေပါ။နော်။တမီးလေးပြောမှာခကြီးတို့ငားတွေအများကြီးရမှာတမီးရဲ့။နော်။ဘယ်တော့ဘာမှတော့မကြောက်ဟမ်။ပေါ့အင်းထဲမှာရှိရငားကစဉ်းစားလိုက်တော့ငုံတော့မပြစ်နဲ့။ဟာ။မေသူအများကြီးပဲအပြစ်ပြောမနေနဲ့။ကိုကိုယ်တိုင်ကြောက်လဲကိုမနှောင်းမခိုင်တတ်ဖြစ်နေ။ဟာ။ကိုယ်ကနေမှာကဟဲ့အောင်မျိုးရလာတဲ့ကောင်ကနော်ဒီရောက်မှဒါမျိုးတွေမြင်ပြီးဒီလုံးတွေလုံနေရတာနေရောနေရောဟဲ့အောင်ငါသမီးလေးဒီနေ့ရွှင်ရွှင်ပြပြမရှိဘူးငါသမီးနဲ့ကြံခဲ့တာမင်းတို့နှစ်ကောင်ပဲငါသမီးစိတ်ဆိုးအောင်မင်းတို့နှစ်ကောင်မလုပ်တာလဲပြောဟာမင်းသမီးလေးစိတ်ဆင်းရအောင်လေလေငါတို့ဘာမှမပြောမိမလုံမိပါဘူးကွာဟဲ့အောင်မဟုတ်မှလည်းရောမင်းသမီးလေးကဒါအိပ်ပျော်နေလို့ပခံမလွှဲနိုင်ရထင်တယ်ဟာဟဲ့လောက်လာပြီလောက်လာပြီရောအခုမှလောက်တာအခုမှလောက်တာမင်းပြောသလိုအခုမှအဲ့ရနိုးတာထင်နေကွာငါပြောတာကြားသလိုသမီးလေးကအဲ့လိုလှုပ်ဆမ်းပါသမီးလေးအဲ့လိုလှုပ်ဆမ်းပါဟဲ့ရနေဘာမှမဆိုင်ပါဘူးကွာမင်းတို့ပြောလို့ငါသမီးလေးလောက်လာတာမဟုတ်ဘူးငါထင်တာတော့သူ့စိတ်ထဲမှာပျော်စရာတစ်ခုခုဖြစ်လာလို့လှုပ်လာတာပဲဖြစ်မယ်သမီးကအဲ့လိုနေမှာပေါ့သမီးလေးရဲ့မင်းတို့ညီမလေးလာပြီမင်းတို့ညီမလေးလာပြီပျော်စရာကြီးလက်စတတော့တမီးကတမီးတော်လေးလာလို့ဒီလောက်ထိပျော်နေတာ哦ဟောတရားရဲ့နောက်ဆောက်ပါဦးဗျာဒီမလေးဟဲ့ငါဒီမလေးကအရင်ပျော်နေတော့ဒေါ်လေးကလေဒီမလေးကိုတတိရလုံးလို့အဝေးကြီးကနေပြေးလာခဲ့တာဒီမလေးကရောဒေါ်လေးကိုတတိမရဘူးလားအမေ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 အဖြူနဲ့အစိမ်းကြောင်းဝတ်စုံနေဝတ်ပြီးနင်တို့ကဒီချိန်ကြီးဗါလေကြောင်းကကြောင်းပြီးလားဟာမေးရဆီယာမတွေကြောင်းပြေးမလားကွာမုံမလွဲရောနင်တို့ကြောင်းကလစ်လာမှာဟမ်ဗာတူးလေအတူတူပဲပြေးတာနဲ့လစ်တာနဲ့ရှေးရအကိုတို့ကနောက်နေတယ်ကျမတို့ကချိန်ရတာမဟုတ်ဘူးဟိုးဝက်ရထိတ်သွားမှာဟင်နေပါဦးနင်တို့ကဒီချိန်ကြီးဟိုဘက်ရွာသွားမယ်ဆိုတော့ဘယ်ချိန်ကျမှပြန်လာကြမှာလဲဟိုဘက်ရွာကလေးရကြောင်းမတတာတပတ်လောက်ရှိပြီကိုကြီးရဲ့အဲ့ဒါသူတို့ကအတန်းနဲ့ဆောင်မှုကလည်းနင်းနေပြီလေအကျိုးကြောင့်မေးပြီးတော့အိမ်ထိစာသွားပြပေးရမှာဟုတ်တယ်ကိုစော်ရှင်ကြီးကျမတို့မှအကြောင်းကပြန်လာတော့ယူနီဖောင်းတောင်မလဲနိုင်ဘူးဒီကြားထဲတေသာတူတူမလေးကိုတွေ့ကျင်တယ်ဆိုပြီးတော့အချိန်နည်းနည်းဖဲ့ပြီးတော့လာကြည့်တာဟာနင်တို့ညောက်လှုပ်သွားကြမှာဟာပြောဆိုနေမှောင်တော့မှောင်တော့ရမ်းသိဟာချက်ချင်းကိုမိုးချုပ်တော့တာပဲဗျာအဲ့တော့နင်တို့ညောက်ငါနိုင်ဖို့မယ်မင်းပို့စရာမလိုပါဘူးမင်းပို့စရာမလိုပါဘူးနော်အဲ့ဒါငါညမအေးတယောက်ကစော်ရှင်ညမသိတယ်လေပူရင်ပူအကိုရရပူမှာပေါ့ကွာငါကိုယ်တိုင်လိုက်ပုံမယ်ဟဲ့မင်းလိုက်ပို့လို့တော့မဖြစ်ဘူးလေမင်းကဒီမှာချက်ရေးပြုတ်ရေးတောင်းအောင်ယူရမယ်ဟဲ့
ละซวยงาปูมาบ่ฮู้ล่ะหยังเมนแลปูโลไม่อยากบูเมนอ่ะเอ้มาตั้วส่งมาเมนบ่หยังกัวเมนติ๊ดติ๊ดลุกเลยเซมบ่กัวเอ้ยมาฉิ่งไก่เด้กัวเมนอ่าฉิ่งไก่จะไม่ไก่จะกัวตั้วมาวุเตียสิตั้วมาบ่งาไปไล่ปูไล่เมนเฮานี่มินุนก่อนโมไม่จุกกินเนาะอินเนี่ยโหย่างตัวจังเนาะอ๋อสိတ်ฉะตะมาดีกองอินส่องเลยมะชิงไก่กันส่องเลยตอดๆมินุนปู่เสียเสียตอดปู่ตองาแลปี้อ่ะนะจะจิ้นเปลี่ยนละมาวะกัวกันญีมาลีเนเลเนตูมาลีเนแลนจ่าတော့มาเมสกาดิตัวอีเอซีเปียวเนาะฮะปะปาเลเปียดิล่ะมาตะโกปะงาตะโกโอ้เมย์ลุกดาเนี่ยทั่วปีดออกมาเว้ยเฮ้ยเมย์ไม่ปีดิเฮ้ยเฮ้ยไม่ลุกแน่เลยเปียตูลุกมาเล่นแน่มาป่าวอ๋ออีเนี่ยจ้องนี่ดิเฮ้ยเมย์ไม่ปีดิปะไอ้ซ้อมเลยมาพี่ยอกปีดิปีดิท้าออกมาไม่ลุกว่ะเลยเปียโหมาขนาดกว่าอี้เว้ยเปียตูยวนแน่ตั้วพี่โหกองนี่ปะขอมั้ยจ้ะปีดิโหกองนี่ตั้วขอมั้ยอ๋อเมย์จ้องนี่ดิแหละกว่าเปียลาโหมินะซองดามาวินโค้นี่ล่ะมินะบ่รู้อย่างเลยตัวละงั้นเจอจริงๆน่ะจ้ะมาดูเนาะอกูเยียจี้อ่ะจุ๊บจุ๊บตัวนี้อิ้นโหไลฟ์ปัดพี่แล้วสิ้นจี้เอามาเด้อล่ะๆๆตัวตัวมินะบ่อิ้นเนี่ยโตโคဝင်เนี่ยสร้าบ่อิ้นซอกตาวินจ่าเลยมินะรู้ดิอาลุป่อยู่อะต้องมาจ่าลุผิดงาชินี่แหละเฉิงน้องอ่ะกัวดีโหลนี่ผิดแล้วไม่ผิดแกบูจ้าแล้วไม่จ้าแกบูหึอะกูอินเนโอตะโคဝင်เนี่ยกိစ္စมาเอ้มิ้นโหแท้อ่ะอต้วยหลูรอป่านี่ดีกัวไอ้อต้วยหลูบดุแลสร้าโอมิ้นโหบาล่ะมิ้นโหพอทุจ้าเลยไอ้อต้วยหลูอ่ะบดุเลยเปาะย่าเลยกัวเฮ้ยพี่ตบแล้วพี่อ่ะเมย์นี่แหละปูว่าเว้ยโค้ดอ่ะดูอ่ะจนเราโค้บาเลยลูกบดุก็ပြောมาเลยพี่พี่แล้วจนเราเองเนี่ยงานนี่แหละปาบ้านเราหมดอ่ะดีเกษาทวายเลยพี่อ่ะเบ้เข้ามาเลยตายดีเกษาโหดีใจมั้ยเล่นลุซะเบ้ลุเล่นมั้ยซะงั้นนองงูจี้แจ่ปูพี่แล้วซ้อลามาวะกว่าจนเราตะคู่ละပြောเลยดีเองเนี่ยมาตาวินชีโดนูอ่ะจนเราจนเราป่อยอดูคู่ลูกพี่อ่ะได้จังหวะไอ้ตะคูจนเอากูไล่ขอโทษพี่อ่ะกูซอชิกูซอชิอ่ะบลูเมียผ่อทุ่งมาเลยครับงาตะคูบดุแล้วสร้าวติได้หลูเดียวชื่อไปไอ้นี่ดูว่าเว้ยตะคูขอโทษพี่
Kau ni, ngata ko peduli sura. Aku cina tak milih pihak ni lah, saya ni. Hei, Soshin, mian ngau ngata ko lu pasang susu ya. Ngata milih ati ni dia ko. Hei, mian ngah susu ni ram ho. Mian yang gan yang mah pasang ni deh. Eri song ni pasang tu lu sabu dua. Mengat kau ini apa mula? Ngat kau buat ni kali? Mereka mian luaru doga begini deh. Jawa malai gua. Aku leh ngau doga begu. Tapi lalai dah. Hei, senyap. Aku mian ngat kau sura. Mian lu mian apa? Mian gua. Kau ini ngari uma. Biar mian lu kau hari lu gua. Tega esok mian lu sah siapa mah? Hey, tapi sih gue jual mana pihak. Di luar ini enak mana ini, cina luar saya dapat jadi. Sini, ni di ni belok tu lagi tu. Nasib enak, kami berjauh malah ini. Nyatu le, seni dengan ini campur ni le, mana awak aku tahu ye. Aku ramai, cawang dah biasa. Ayo biasa mama hodie. Cawang biasa di niar keliu. Ayo masak dah tempe ayam. Kita siang lo, ini mama lupa niar bi. Siapa yang kau melanai mau ya? Cenua dah, lupa kita lipo lah lu. Siapa yang jauh lagi dah ya? Aku lu jauh lagi kacau lo le. Ya tu yuk tu ya aku ya. Kita uha, empat senarai. Lupa di niar bi, mama amalah pin dia lo. Pin ayam mau no. Alu lemah gua ya, cina aku cuma alu tu mah bawa. Kau tahu sih mah ram alu tu ni, tapi kan pinya tu ni lah ya. Alu alu di juzan ni semua, hari jom mah tetap alu cecah ni tua jenuh gua ya. Oh, kau tahu sih mah sate mac lain yau bi, tua lang mana? Tumi dia awal, semasa saya mah, taman kiri dia tu, tu bici aku kau naya. Tiada tumi dia tu dah terasa naya. Cenar awal tumi dia umi alam. Tumi dia cenar lulu dia, ni ni tu ni lulu dia. Kau deh dia. Tumi dia naya udah mulu, duran ya memi ya bermain. Tumi dia taman luda dia lulu, tuala lulu siap dia, tapi dia cipian ni lah dia. Tu mah kanzar dete, tena longjuan, sihir kuda uye. Tapi dia, ya cepu kau nama. Cenoa leli, cenoa tena long. Kau lihat, tapi dia tiaw terdua be. Along pu atha. Tapi dia tu siapa? Kau tu siapa? Nau ini nampi rosu tu apa? Nau ini nampi dua. Cina mah biji ya, tenung tu siapa bang ya? Cina lu ni yau ya, cici ni dah tenung tu. Tanah ni mah naisin lu ni yau. Hei, yau ni mah le, satu lu yau mah hebat bang ya. Kau tu ye. 郭总监，郭总监，郭总监，所以白骗他嘞。我冤枉，就那么，这点骗路，就那不路路不骗。哈，这点骗的是吧？白要干的呀？白要干嘛？那么对，这像那骗的，这边老师的，这嘛来白老板就俺娘的呀，俺娘不来多少，毛里面那么多来嘛，是不？这嘛都这样。啊，没有的呀，不会，不会，不会。可没有的呀，俺没点老路骗的呀，给啥？毛老婆来了，想我们可无了？哦，是啊，我呀。 可以了，你了。给吧，别。看那来我来，我走到一万四，我马上开始跑过来了。好，就是这个，就是。怎么了？快点，快点。啊，没有，来。啊，知道靠多少钱没？啊，知道靠多少钱没？看那来，快点来。看那来了，别啊。
么搞的这个？就我手机也不要。啊。今年了。好的，你给我挖两米去吧。骗你的路呗，把别打来，不要表表嘞，表嘞，怎么样？怎么表嘛？不要定嘛不？朋友谁搞的？朋友怎么样？谁搞的？怎么样？谁搞？朋友把那楼没留来怎么样？朋友怎么样？我们这边怎么样？有去抓马走路？朋友怎么样？楼外站着不比狗三年了，怎么没站？弟弟弟，说我阿妈我是林碧的干啥嘛？他米里阿来过，阿皮阿他保佑呢，姑娘来打吧。阿皮爷呢嘛爸妈没修，阿皮爷呢嘛是阿好爷他米里真要得是。修嘛他米爷先讲了喏。古早生的米粒啊，今朝肉肉大的肉，看啥的那龙胆没有细面是吧？今朝用完了呗。古早生那么面腿都完了，米粒那么多嘞，一叉心腿那细个没熟。米面里啊，古早生个嘛差嘞，但有时候煮的也很难用，就不会了。你都丢了，慢慢来吧。他米粒啊，滴溜不完牛奶了。这老婆嘛，多大年纪都要担忧噻。这老多，老太人都有点受了嘛表呢。这个把老家也蛮细的，白露呀，白露露牛人呢嘛，耐心都没压吧，我呀。ตมิลีอ่ะจนเอาຫນ ଳ ງ ດາຕະຄູລູຜິດຫນີບີ້ຫຍາກົງກົງບິວ່າຫຍັງຕມິລີຈນເອາບົວສູລະແທ້ຈນເອາກະບາຈນເອາອະຕັດເບ້ຫຍາກູອີ້ກູອີ້ກູອີ້ຫາກູໂຕຊິກູໂຕຊິຍິມອະຕັດເບ້ຫຍາຫົກເດ້ຫຍາດີໄຊງຈາມາ把这家媳妇弄掉。嗨，你那白多少钱嘛？你妈的，我来不完，我也五百元啥多点。啊，你弄的哈，你这人家嘛五百元多点啦哈。好的，郭小姐，这么我来上嘛，说说出来会，找嘛媳妇媳人能好找到啦。看到没？看到没？今天叫他们来，俺上来帮你来，估计有我们哪里。给我一次，太棒了。
ချော်ဒီမှာရှိနေတယ်။ဦးတော်မှာဆက်နေတယ်။ခဲ့အဲ့ဒါခဏနေ။ဆက်ဆက်ဖေ။ဟာမင်းကပိုက်ကတူးတူးလေးနဲ့ငါးကြီးတွေဘလုံးမိပါတော့ကွာ။ဖေ။မင်းကတဲနေကိုစူးစားတာ။ဟာမင်းကကွာ။ဖေ။ဖေ။မင်းတို့အင်းနဲ့မှငါသွားခိုးမလို့လား။ဟာ။ဟဲ။ဖေ။အင်းနဲ့မအေးဆောင်နေရှိတယ်နော်ပြည်ကြထောင်းပါဟင်းကြောင်းနေအဆင်မပြေရင်ဘာပဲဖြစ်ဖြစ်ဟောဘူးငါတို့အားလုံးကစွန့်ခွာရမယ်ဆိုအဲ့ဒီအင်းကဘုရားငူးနေတယ်ဟင်ဟုတ်တယ်ရောင်းနေဟင်ဒီအချိန်ဆိုကဲဆောက်တဲ့ကောင်နဲ့အင်းနဲ့မပတ်နေတာငါတို့ရွာပတ်ရတဲ့ကောင်နဲ့တိမှာမဟုတ်ဘူးဟုတ်ဟုတ်ဒါစီမင်းတို့လေငါကူဘူးပေါ့ဟာဟုတ်တယ်ဟာအစရင်တော့ကောင်းတော့ပေါ့ငါတို့လူအင်အားများနဲ့စုပြီးခိုးပို့ကောင်းတော့ပေါ့ကွာရမယ်ဒီခုတော့ရှိဒီအင်းဆောင်နေငါတို့မျက်နှာကိုမမမိအောင်ငါတို့ရုပ်ဖြစ်မှရမယ်ဒီကောင်လေးအင်းနဲ့တွားတာလေကြားတော့ကွာဘာမှမတယောက်လည်းထားခဲ့ရတယ်ဟိုဘာအင်းတော့မင်းတို့ကအင်းတော့တယောက်တည်းပါဗါလေမင်းတို့ကြောက်နေလို့ဟေးအဲ့အင်းဆောင်ကပိတ်ထားငါတခိုးနေနေမှာဘောကွာဟေးဟေးဟာဟေးတော့သူတခိုးနေဟေးငါတခိုးနေဟာတိုက်ဘောဟေးဘောတောင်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 းပြန်ဘောမပြေလားဟာအင်းနေမှာငါတခိုးနေဝင်းနေလို့ဗျာဟာငါတခိုးနေဟုတ်တယ်ဟိုကောင်နေရောယဟာဟိုကောင်နေအင်းနောက်ဖက်မှာပဲကြံခဲ့တယ်ငါတခိုးဝင်တော့ဘယ်နဲ့မဖက်မဲနေမင်းကဘာပြေးလားဟာသူတို့ကလူတွေအများကြီးဗျကျွန်တော်ကနှစ်ယောက်တည်းဘလို့ဖမ်းနိုင်ပါလေဗျာဟုတ်တယ်ဘောတော်တော်စောက်တော့မကြတဲ့ကောင်လေးပဲကွာငါတကောလူများနေတိုင်းကြောက်နေမယ်ဆိုအင်းနဲ့ငါလည်းခုံပါအောင်မှာပေါ့ကွာမင်းတို့ကွာမင်းနဲ့လေဆိုရှင်အင်းလည်းငါတခုနဲ့ရောင်းနေကြပြီကွာယောမတ်မီလေးကိုငါတဲထဲမှာထားလာလိုက်ဖျက်တိတိချာထားနော်ဆွေးချင်တယ်ကွာယောအချိန်တိတ်ဆိုးပြီငါဖတ်ဖို့လုပ်ဟုတ်တယ်ကင်းကမာလေးမြည်ပြီးတော့လုပ်တော့ဟာငါတခုဖျက်တော့ဘူးလားနားရဆိုပြီးတော့အင်းနဲ့ငါတို့လှုပ်ဆိုင်လို့ရမှထင်လို့လားကွာ။အော်မင်းတို့ကလည်းကွာတယောက်တည်းကိုကြောက်နေပြန်ပြီ။အော်မင်းတို့ထုံးစံတိုင်းတိတ်လိုက်တာပေါ့ကွာ။တော့တော့တော့
ไม่ต้องมาเลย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 ไม่ต